Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar's Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time.မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံလွှင့်ဌာန Radio NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတို16မီတာ 19.89 MHz ညပိုင်း၈နာရီခွဲမှလိုင်းတို25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းယူနားဆင်နိုင်ပါရှင်မင်္ဂလာအပေါင်းနဲ့ပြေဆုံးကြပါစေအခုချိန်ကစပြီး Radio NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်မင်္ဂလာနံနက်ခင်းပါရှင်ရေဒီယို NUG နားဆင်နေကြတဲ့မိဘပြည်သူများနဲ့မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝပေးဆရာနာရှင်ဘေးရောနေကင်းဝေးပြီးကိုစိတ်နှပါဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သားများကဆုတောင်းမေတ္တာပို့သလိုက်ပါတယ်ဒီကနေ့2024ခုနှစ်ဧပြီလ10ရက်နေ့ရေဒီယို NUG ရဲ့မနက်ခင်းအစီအစဉ်လေးကိုစတင်ထုတ်လွှင့်ပေးတော့မှာဖြစ်ပါတယ်ပထမဆုံးအနေနဲ့ရေဒီယို NUG ရဲ့စီးရီးသတင်းကောင်းနှုတ်ချက်ကိုຫນွေဦးနိုင်မှဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ရှင်မင်္ဂလာပါခင်ဗျာအခုချိန်ကစပြီး2024ခုနှစ်ဧပြီလ10ရက်နေ့မနက်ခင်းမှတင်ပြပေးမယ့် Radio NUG စီးရီးသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာအခုပထမဆုံးတစ်ပုဒ်အနေနဲ့ဆီအာနာရှင်စနစ်ဒေါ်လန်ရေးပူပေါင်းတိုက်ပွဲဝင်ဖို့မွန်ဒေါ်လန်ရေးအင်အားစု၃ဘွဲ့ပူပေါင်းတဲ့တဲ့ရင်ကိုတင်ပြပေးပါမယ်ဆီအာနာရှင်စနစ်ဒေါ်လန်ရေးမှာပူပေါင်းတိုက်ပွဲဝင်ဖို့မွန်ပီဖက်ဒရယ်ကောင်စီမွန်ပီဒေါ်လန်ရေးတပ်နဲ့မွန်ပီကာကွယ်ရေးတပ်တို့သဘောတူလက်မှတ်ရေးထိုးခဲ့တယ်လို့မွန်ပီဖက်ဒရယ်ကောင်စီ MSFC ထံကနေသိရပါတယ်မွန်ပီသူတို့ရဲ့သဘောစံတာကိုဦးထိပ်ထားပြီးတော့မွန်နိုင်ငံရေးနဲ့မွန်ဒေါ်လန်ရေးအင်အားစုတွေကြားညီညွတ်ရေးကိုရည်တံပြီးဆီအာနာရှင်နဲ့အာနာရှင်စနစ်အမျိုးမျိုးကိုအတူတကွပူးပေါင်းတိုက်ပွဲဝင်နိုင်ဖို့မွန်ပီဖက်ဒရယ်ကောင်စီမွန်ပီဒေါ်လန်ရေးတပ်နဲ့မွန်ပီကာကွယ်ရေးတပ်တို့တွေ့ဆုံဆွေးနွေးခဲ့ရာကနေသဘောတူညီချက်တွေရရှိခဲ့တာလို့လည်းထုတ်ပြန်ထားပါတယ်အဆိုပါသဘောတူညီချက်တွေအရမွန်ပီကာကွယ်ရေးတပ် MSDF ရဲ့နိုင်ငံရေးစီရီဦးဆောင်ကော်မတီကတာဝန်ရှိသူအချို့မွန်ပီဖက်ဒရယ်ကောင်စီ MSFC မှပါဝင်ပြီးတော့နိုင်ငံရေးတာဝန်တွေကိုပူးပေါင်းတာဝန်ယူမှာဖြစ်ကမွန်ပီကာကွယ်ရေးတပ် MSDF ရရှိတည်ထောင်ခံမြေကြီးအတွက်မွန်ပီဖက်ဒရယ်ကောင်စီ MSFC ကကိုကြီးထောက်ပံ့မှုတွေပြုလုပ်သွားမယ်လို့သိရပါတယ်။ဒါအပြင်မွန်ပြည်ဒေါ်လန်ရေးတပ် MSRF နဲ့မွန်ပြည်ကာကွယ်ရေးတပ် MSDF တို့ကစစ်အာဏာရှင်နဲ့အာဏာရှင်စနစ်အမျိုးမျိုးကိုအမြင့်ပြတ်တဲ့အထိတိုက်ပွဲဝင်သွားမှာဖြစ်ပြီးတော့အချုပ်အခြာအာဏာနဲ့ပြည်ဝသောမွန်ပြည်ထူထောင်နိုင်တဲ့အထိမဟာမိတ်တပ်များအဖြစ်ပူပေါင်းတိုက်ပွဲဝင်ကြဖို့သဘောတူခဲ့တယ်လို့လည်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။မွန်ပြည်ဒေါ်လန်ရေးတပ် MSRF နဲ့မွန်ပြည်ကာကွယ်ရေးတပ် MSDF တို့ကအခြေခံစစ်တပ်နှံတွေနဲ့စစ်ပစ္စည်းထုတ်လုပ်ရေးလုပ်ငန်းတွေပူပေါင်းလုပ်ဆောင်မှာဖြစ်ပြီးတော့စစ်ဘက်ဆိုင်ရာသတင်းအချက်အလက်တွေနဲ့စီးအထွေကြုံတွေကိုအပြန်အလှန်ဖလှယ်တာစီးရေးတိုက်ပွဲတွေပေါ်ပေါက်လာခြင်းရင်မဟာမိတ်အဖြစ်ပူးတွဲတိုက်ပွဲဝင်ကြဖို့သဘောတူညီထားတယ်လို့သိရပါတယ်ခင်ဗျာ။ဆလဘီရန်ကုန်စစ်ထောက်လမ်းရေယုံချုပ်ကိုအဆင့်မြင့်တာဝေးပြစ်ရှော့တိုက်ထုံးပြစ်ပြစ်ခတ်တိုက်ခိုက်တဲ့တရင်ကိုတင်ပြပေးပါမယ်။ရန်ကုန်တိုင်းမင်္ဂလာထုံမြို့နယ်နဲ့မြောက်ကလာဘမြို့နယ်အဆက်ကအောင်မင်္ဂလာအဝေးပြေးကွင်းရှိမျက်နှာချင်းဆိုင်မှာရှိတဲ့ရန်ကုန်စစ်ထောက်လမ်းရေယုံချုပ်ကိုအဆင့်မြင့်တာဝေးပြစ်ရှော့တိုက်ထုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ရန်ကုန်တော်လှန်ရေးအင်အားစုတွေကအတည်ပြုလိုက်တာပါမြို့ပြအထူးတပ်ဖွဲ့ USF Shadow SAF နဲ့ Brave Warriors for Myanmar BWM အဖွဲ့တို့ပူးပေါင်းပြီးတော့ဧပြီလ6ရက်နေ့ည9နာရီကျော်အချိန်မှာစေကောင်စီရဲ့စစ်ထောက်လမ်းရေးယုံချုပ်ကိုတာဝေးပြေရှော့တိုက်တုံးနဲ့ပစ်ခတ်ခဲ့တာဖြစ်ပါတယ်ဒေသနေပြည်သူတွေအဆိုအရစေယုံကားတွေတက်အတွင်းဝင်သွားတာကြောင့်ထိခိုက်ပျက်စီးမှုနဲ့တည်ဆုံးမှုရှိနိုင်တယ်လို့သိရပါတယ်ပြည်သူလူထုစီကနေမတရားသိမ်းဆည်းထားတဲ့ပစ္စည်းဥစ္စာတွေကိုထောက်လမ်းရေးယုံချုပ်အတွင်းထားရှိပြီးတော့စစ်တပ်အမြေပေါင်းနဲ့ပြန်လည်ရောင်းချနေတာနဲ့စီးအရာအရေးကြီးတဲ့ပြစ်မှတ်ဖြစ်နေတာကြောင့်စစ်ထောက်လမ်းရေးယုံချုပ်ကိုတိုက်ခိုက်ခဲ့တာလို့လည်းမြို့ပြပျောက်ကြားအဖွဲ့တွေကအသိပေးထားတာပါပောက်ကွဲမှုဖြစ်ပြီးချိန်မှာရေဝေးတုတ်တန်အဝင်လမ်းမှာရှိတဲ့ရက်ွက်ထိန်မှာ Devil Cap နှစ်စီး
ဲ့အတူအရဲဝတ်တွေဝစ်ဆင်ထားတဲ့စစ်တပ်ရဲနဲ့ဌာနပေါင်းစုံကဝန်ထမ်းတွေဟာကားတွေကိုတာမကလမ်းလျှောက်လာသူတွေနဲ့စပိန်စီးလာသူတွေကိုပါစစ်ဆေးမှုတွေလုပ်သွားတယ်လို့ရဲကွက်နေသူတွေကပြောပြပါတယ်။ဒါအပြင်အဝေးပြေးကာဝင်မရောက်မီနေရာကနေကန်တာယာပန်းချန်နာအထိစစ်ကောင်စီကပိတ်ဆို့စစ်ဆေးမှုတွေဧပြီလ9ရက်နေ့မနက်ပိုင်းအထိပြုလုပ်ခဲ့တာကြောင့်ဒေါ်လန်ပြည်သူတွေနဲ့ဒေါ်လန်ညီအကိုတွေတတိထားသွားလာကြဖို့မြို့ပြအထူးတပ်ဖွဲ့ကမြစ်တာရက်ခံထားပါတယ်ခင်ဗျာ။ဆက်လက်ပြီးစင်ကိုမြို့နယ်မှာတရက်တည်းအုပ်ချုပ်ရေးမှု2ဦးပြစ်ခတ်ခံရပြီးတော့တဦးတည်ဆုံတဲ့တဲ့တင်ကိုတင်ပြပေးပါမယ်။မန္တလေးတိုင်းစင်ကိုမြို့နယ်မှာတရက်တည်းစစ်ကောင်စီခံအုပ်ချုပ်ရေးမှု2ဦးပြစ်ခတ်ခံရပြီးတော့တဦးတည်ဆုံခဲ့တယ်လို့ဒေသခံတဲ့တင်ရင်းမြစ်ကနေသိရပါတယ်။ဧပြီလ5ရက်မနက်10:00အချိန်ကစင်ကိုမျိုးနဲ့ရှောက်ပင်ရွေးချေးရွာအောက်စုနွေယုံချေးရွာကအောင်ကျော်စွာလက်ဖက်ရည်ဆိုင်မှာထိုင်နေတဲ့စစ်ကောင်စီကအုပ်ချုပ်ရေးမှူးထွန်းထွန်းဦးဆိုသူအားတနက်ဖြစ်ပြစ်ခတ်ခံရပြီးတော့ဒဏ်ရာရခဲ့တယ်လို့ဒေသခံများကပြောပြခဲ့ပါတယ်။ထိုနေ့တနေ့တည်းမှာပဲစင်ကိုမျိုးနဲ့ကန်ချောင်ရွာကစစ်ကောင်စီကအုပ်ချုပ်ရေးမှူးအောင်မိုးဆိုသူလည်းပြစ်ခတ်ခံခဲ့ရပြီးတော့တည်ဆုံသွားခဲ့ကြောင်းကိုဒေသခံများကပြောပြထားပါတယ်။ထိခိုက်ဒဏ်ရာရခဲ့တဲ့နွေယုံချေးရွာအုပ်ချုပ်ရေးမှူးမှာ1 byte ဖောက်ထွက်ဒဏ်ရာတစ်ချက်ရရှိခဲ့ပြီးတော့ဒါအပြင်လက်ညှိုးပေါင်ရင်းနဲ့ညာဘက်ဒူးတို့မှာပုံဘက်တံရများရရှိခဲ့တာကြောင့်စင်ကူးစည်းရုံမှာစေကူတနေရတယ်လို့သိရပါတယ်။ဆေအာနာသိန်း3နှစ်တာကာလအတွင်းရေမြက်ကြီးတောက်ပေါင်းရွာတော်လီတာယာဝတီငှက်စာငပြင်းအင်းစိုက်ကွင်းငွေတောင်ကန်တောင်နဲ့နွေယုံချေးရွာတို့မှာစစ်ကောင်စီကအုပ်ချုပ်ရေးမှူးဆေဦးကျော်ပြစ်ခတ်ခံခဲ့ရပြီးတော့အများစုမှာတည်ဆုံခဲ့တယ်လို့သိရပါတယ်ခင်ဗျာ။တာကြီးတောင်ရေနံမြေရဲစခန်းမှာရဲတအူလက်နက်ခဲယမ်းများနဲ့အတူမြိုင်ပကဖထံလာရောက်ပူးပေါင်းတဲ့တဲ့ရင်ကိုတင်ပြပေးပါမယ်။မကွေတိုင်းပခုတ်ကူခရိုင်ကံမမြို့နယ်တာကြီးတောင်ရေနံမြေရဲစခန်းမှာရဲတသားတအူလက်နက်ခဲယမ်းများနဲ့အတူမြိုင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ပကဖထံလာရောက်ပူးပေါင်းခဲ့တယ်လို့မြိုင်ပကဖထံကသိရပါတယ်။ဧပြီလ4ရက်နေ့နေ့လယ်2:00ခန်းကတာကြီးတောင်နယ်မြေရဲစခန်းမှာရဲတပ်သားတူးပြည့်ချမ်းသာဟာလက်နက်ခဲယမ်းများယူဆောင်လာပြီးတော့အလင်းဝင်ကမြိုင်မြို့နယ်ပကဖအဖွဲ့မှာတောင်ဝန်ပြန်ထမ်းဆောင်သွားမှာဖြစ်တယ်လို့ဆိုပါတယ်။၎င်းနဲ့အတူ G3 တနက်တလက် G ပေါက်တစ်ခုနဲ့၎င်း G 105တောင်ဆက်လက်တနက်တလက်ဘောက်ဝိုင်းတစ်ခု၎င်း G 503တောင်တို့ကိုယူဆောင်လာခဲ့တာကြောင့်ဂုံပြူငွေ7,150ချင်းမြင့်ပေးခဲ့တယ်လို့မြိုင်ပကဖတောင်ဝန်ရှိသူကပြောပြပါတယ်။၎င်းရဲတပ်သားအားလွတ်မြောက်နေမျိုးကိုပို့ဆောင်ပေးဖို့စီစဉ်ခဲ့ပြီးမယ်ကိုယ်တိုင်ကတွားရောက်လူချင်းမရှိဘဲအကြမ်းဖက်စစ်ကောင်စီကိုပြန်လည်တိုက်ခိုက်သွားမယ်လို့ပြောဆိုခဲ့ကြောင်းသိရပါတယ်။အဆိုပါရဲတပ်သားကတာကြီးတောင်နယ်မြေရဲစခန်းမှာကံမအောက်ဆီဂျင်အဖွဲ့မှရဲဘော်ចောင်းသားနဲ့မြိုင်ပကဖာမှရဲဘော်ဘိုးတော်တို့အသွင်ယူလှုပ်ရှားခဲ့စဉ်မှာချိတ်ဆက်ခဲ့ပြီးတဲ့နောက်ယခုအခါမြိုင်ပကဖာနဲ့လာရောက်ပူးပေါင်းခဲ့တာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။ဆက်လက်ပြီးចောင်းစင်မှာအထမလူသေးစုဆောင်ခံခဲ့ရတဲ့စစ်သားတအူကောလင်းPDF 10အလင်းဝင်တဲ့တဲ့င်းကိုတင်ပြပေးပါမယ်။စကိုင်းတိုင်းအထက်ပိုင်းကောလင်းမြို့နယ်မှာရောက်ရှိနေတဲ့ခလာရ305တပ်ရင်းကအသက်32နှစ်အရွယ်ရှိစစ်ကောင်စီတပ်သားတအူအလင်းဝင်ရောက်လာခဲ့တယ်လို့ကောလင်းခရိုင်တပ်ရင်းတစ်ထံကသိရပါတယ်။အဆိုပါအလင်းဝင်စစ်သားဟာကြောက်စေမြို့အဆောင်တစ်ခုမှာနေထိုင်ပြီးတော့တက္ကသိုလ်တက်နေသူတအူဖြစ်ပြီးပြီးခဲ့တဲ့နှစ်ဒီဇင်ဘာလအတွင်းစစ်တပ်က၎င်းနေထိုင်ရာအဆောင်တဲထိဝင်ရောက်ဖမ်းဆီးခဲ့ပြီးတော့တပ်သားတဲ့အဖြစ်အထမစုဆောင်ခံခဲ့ရတာဖြစ်တယ်လို့ပြောပါတယ်။တပ်သားတဲ့အဖြစ်စုဆောင်ခံခဲ့ရပြီးတဲ့နောက်တောင်တွင်းကြီးမြို့အမှတ်9စစ်အခြေခံလေးကျင်းရေးတပ်မှ၄ဖက်ကြားစစ်တင်းနန်းတက်ရောက်ခဲ့ရကအဲ့ကနေတဆင့်ရွှေဘိုအမှတ်8စစ်အခြေခံလေးကျင်းရေးတပ်ကိုပို့ဆောင်ခဲ့ပြီးတော့ခလာရ305တပ်ရဲမှဂျာဘလူးစစ်ကြောင်းခွဲအဖြစ်ဖွဲ့စည်းခဲ့ကကိုလင်းမြို့ကိုစစ်ကြောင်းပြန်ထိုးစဉ်လိုက်ပါလာခဲ့ရတာဖြစ်တယ်လို့ဆိုပါတယ်။ခလာရ305စစ်ကြောင်းဟာကိုလင်းမြို့နယ်ကြောက်တန်းရွာကိုမလ9ရက်နေ့စစ်ကြောင်းထိုးဝင်ရောက်ချိန်မှာစစ်ကြောင်းမှုနဲ့စစ်သား2ဦးကအသက်28နှစ်အရွယ်ရှိခရီးသွားအမျိုးသမီးတအူကိုအထမပြုကျင့်ကလေလီတက်ဖြတ်ခဲ့တာကြောင့်စစ်ကောင်စီတက်ကနေဆုံးခွာခဲ့တာလို့ဆိုပါတယ်။ဇိုဝါတက်သားဟာပြီးခဲ့တဲ့မက်လ23ရက်နေ့တည်းကအလင်းဝင်ရောက်ခဲ့ပြီးတော့ MA2 စစ်တနက်ဆက်တနက်တလက်ဂျီဇန်အတောင့်1000 GN 6ခုလက်ပြုံပုံတစ်လုံးနဲ့နေမိုင်းတစ်လုံးတို့ကိုယူဆောင်လာကအလင်းဝင်ရောက်ခဲ့တာဖြစ်ပြီးတော့ ABL 5ရက်မှာတက်ရင်ကနေဂုံပြူစုငွေ350ပေးရခဲ့တယ်လို့သိရပါတယ်။ဇိုဝါအလင်းဝင်တက်သားနဲ့ပတ်သက်တဲ့အသေးစိတ်အချက်အလက်တွေကိုတော့မိသားစုလုံးချုပ်ရေးကြောင့်အထောက်ပေါ်ပြောဆိုလို့မရသေးကြောင်းကောလင်းခရိုင်တက်ရင်တက်မှာ IO အရာရှိကအသိပေးထားပါတယ်ခင်ဗျာ။အခုတင်ပြခဲ့တဲ့စီးရီးသတင်းတွေကိုတော့ Radio NUG သတင်းတောင်ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။
စီးရီးသတင်းများကိုနားဆင်လို့ပြီးမှာတော့ Radio NUG ရဲ့နောက်ဆုံးရပြည်တွင်းသတင်းများကိုနှွေးဦးဝင်မှဖတ်ကြားတင်ပြပေးတော့မှာဖြစ်ပါတယ်ရှင်မင်္ဂလာမနက်ခင်းပါရှင်2024ခုနှစ် April 10ရက်နေ့ Radio NUG ပြည်တွင်းသတင်းတွေကိုကျွန်မနှွေးဦးမုံကတင်ပြပေးသွားပါမယ်မြန်မာနိုင်ငံတဝန်းနေရစွန်ခွာထွက်ပြေးနေရသူ 1.8 သန်းကျော်ရှိလာပြီလို့ UNOCHA ထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။ပြီးခဲ့တဲ့မလအတွင်းမြန်မာနိုင်ငံတဝန်းစစ်ကောင်စီနဲ့တော်လှန်ရေးတပ်ဖွဲ့တွေကြားတိုက်ပွဲများအရှိန်မြင့်တက်ခဲ့ပြီးနောက်နေရစွန်ခွာထွက်ပြေးနေရသူ 1.8 သန်းကျော်ရှိလာခဲ့ပြီလို့ UNOCHA က April 5ရက်နေ့မှာထုတ်ပြန်ပါတယ်။ကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UNOCHA ရဲ့စီရင်ခံစာအရ2021ခုနှစ်စစ်တပ်ကအာဏာသိမ်းခဲ့တဲ့ဖြစ်စဉ်နောက်ပိုင်းပြည်ပခန့်နဲ့မလုံခြုံမှုများကြောင့်အိုရင်စွန်ခွာရသူအရေအတွက်မှာ 1.5 သန်းကျော်စံချိန်တင်မြင့်တက်ခဲ့တယ်လို့ဆိုထားပါတယ်။ရခိုင်ပြည်နယ်မှာစစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုများကြောင့်ရဲသားပြည်သူများစွာအသက်ဆုံးရှုံးခြင်းထိခိုက်ဒဏ်ရာရခြင်းနေအိမ်ပျက်စီးဆုံးရှုံးခြင်းများကြုံတွေ့ခံစားနေရတာငကိုရှိရင်ဆွဲအခြေအနေများကပဲဆိုးရွားလျက်ရှိတဲ့လူသားစာနာမှုဆိုင်ရာလိုအပ်ချက်များကိုပုံမဆိုးရွားလာစေတယ်လို့အိုချာကပြောပါတယ်။ဒါပြင်ကချင်ပြည်နယ်မှာလည်း KIA ကထိုးစစ်စတင်ခဲ့တဲ့မလ9ရက်နေ့နောက်ပိုင်းမြို့နယ်10မြို့နယ်မှာလူဦးရေ 18,000 ကျော်မှအိုရင်စွန့်ခွာတန်းရှောင်နေရတယ်လို့အိုချာကဖော်ပြထားပါတယ်။ဒါပြင်နိုင်ငံအနောက်မြောက်ပိုင်းမှာလည်းဆက်လက်ဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်သခိုင်းတိုင်းကလေးမြို့နယ်ကရဲသားတွေကိုပြင်းထန်စွာထိခိုက်လျက်ရှိနေပြီးဖေဖော်ဝါရီလနောက်ပိုင်းမှာစတင်ခဲ့တဲ့တိုက်ပွဲတွေကြောင့်ရဲသား 28,000 ခန့်အိုးအိမ်စွန့်ခွာခဲ့ရတယ်လို့လဲဆိုထားပါဗျ။စစ်ကောင်စီတပ်ရဲ့ပိတ်ဆို့ကန့်သတ်မှုများကြောင့်နေရာများစွာတို့မှာကုန်စည်နှုန်းများခေါင်ခိုက်လာခြင်းအပြင်ဝယ်မရဖြစ်လာခြင်းတို့ဖြစ်ပေါ်လာကစားနေအိမ်ခါမပူလုံခြင်းမှလည်းလွန်စွာရက်တက်မအေးစရာဖြစ်နေတယ်လို့ UNOCHA ကအသိပေးထားပါဗျ။အဆိုပါ OCHA ကစည်ရင်းပြည့်စုံထုတ်ပြန်ချက်မှာဖော်ပြထားတဲ့နေရာစွန့်ခွာနေရသူဦးရေမှာမြေပြင်ဒေသလိုက်လူမှုကူညီကယ်ဆယ်ရေးဆောင်ရွက်နေသူများဒေသအခြေဆိုင်ဖွဲ့များရဲ့အထောက်အပံ့ပြောကြားချက်များနဲ့များစွာနှေးပါနေတာကိုလည်းတွေ့ရပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းကိုတော့ Radio NUG သတင်းတော့ကိုခန့်နဲ့မင်းစစ်သွေးတို့ကပေးပို့ထားတာဖြစ်ပါတယ်ရှင်။ Radio NUG ရဲ့မနက်ခင်းအစီအစဉ်လေးကိုနားဆင်နေရတာဖြစ်ပါတယ်။အခုဒီကမှာတော့ဆောင်းပါးတစ်ပုဒ်ကိုနားဆင်ရဖို့ရှိပါတယ်။ PDF insight ကနေကူးယူဖော်ပြထားပြီးသခင်အန်တင်ဆက်ထားတဲ့နေပြည်တော်ကိုတုံ့လောက်စေခြင်းလို့အမည်ရတဲ့ဆောင်းပါးတစ်ပုဒ်ကိုနားဆင်ရမှာဖြစ်ပါတယ်ရှင်။2024ခုနှစ်အေဗီလာ၄ရက်နေ့ဟာနေပြည်တော်ကိုတုံ့လောက်ခြောက်ခြားစေတဲ့နေ့တစ်နေ့ဖြစ်ပါတယ်။အလုံးကြုံဆုံးဖြစ်အောင်ဒီဇိုင်းဆွဲကြတဲ့ကရည်ရွယ်တိဆောက်ထားတဲ့နေပြည်တော်မှာရှိတဲ့စစ်ရုံးချုပ်စစ်အာဏာရှင်မင်းအောင်လှိုင်နေအေလာလီတပ်တို့ကိုပြည်သူကာကွယ်ရေးတပ်မတော်နဲ့ရှားထူးော်ဒရုန်းတပ်ဖွဲ့တို့ကတိုက်ခိုက်နိုင်ခဲ့ပါတယ်။ဘယ်လိုမှခြေမုံတိုက်ခိုက်ခံရမှာမဟုတ်ဘူးလို့စစ်မှန်တက်နေတဲ့စစ်ခေါင်းဆောင်တွေရဲ့အသေးနှလုံးနေရာကိုထိုးပေါက်တိုက်ခိုက်သွားမှုဖြစ်ပြီးတိုက်ခိုက်ခံရမှာမဟုတ်ဘူးဆိုတဲ့စိတ်ပိုင်းဆိုင်ရာလုံခြုံမှုကျိုးပဲ့သွားစီဖြစ်ပါတယ်။ဘာနဲ့တူလဲဆိုတော့ဒုတိယကမ္ဘာစစ်ပလဲစိတ်ကန်းကိုအလက်ငတ်ယူဘုံကျဲသွားပြီးတဲ့နောက်မှာဖက်စစ်ဂျပန်ဟာနယ်မြေကျယ်ပြန့်စွာသိမ်းယူနိုင်လိုက်ပြီးဘယ်သူမှတိုက်လို့မရဘူးစစ်မှန်တက်နေတဲ့ကာလတိုချိုမျိုးတော်နဲ့တခြားဒေသတွေကို1942ခုနှစ်ဧပြီလ18ရက်နေ့မှာလက်စားချေဘုံကျဲခဲ့တဲ့အမေရိကန်ဒူလီတယ်ရီဖြစ်စဉ်နဲ့တူနေပါတယ်။မတူတာကတော့ AB 4ရဲ့နေပြည်တော်တိုက်ခိုက်မှုမှာပြည်သူကာကွယ်ရေးတပ်မတော်နဲ့ရှားထူးော်ဘက်ကထိခိုက်ဆုံးရှုံးမှုလုံးဝမရှိခဲ့တာပဲဖြစ်ပါတယ်။ပလဲစိတ်ကန်တိုက်ခိုက်ခံရပြီးဆုံးရှုံးမှုကြီးမားတဲ့အတွက်စိတ်ဓာတ်ကျနေတဲ့အမေရိကန်လူထုကိုစိတ်ဓာတ်မြင့်တင်ဖို့ဂျပန်စစ်စီရေးပြတ်မှတ်တွေကို V25 အလက်စာဘုံကျဲလေယာဉ် 16 စီးနဲ့ဘုံကျဲတိုက်ခိုက်ဖို့စီစဉ်ခဲ့ပါတယ်။အဲဒီစစ်စင်ရေးအတွင်းမှာအသုံးပြုခဲ့တဲ့ဘုံကျဲလေရင်တွေအလုံးဆုံးရှုံးခဲ့ပေမဲ့ဂျပန်စီရေးပြတ်မှတ်တွေကိုလက်စားချေတိုက်ခိုက်နိုင်ခဲ့တဲ့အတွက်အမေရိကန်လူထုစိတ်ဓာတ်တက်ကြွအောင်လှုပ်ဆောင်နိုင်ခဲ့ပြီးဂျပန်စစ်ကောင်းဆောင်တွေပေါ်စိတ်ဓာတ်ပိုင်းတက်ရောက်စီခဲ့ပါတယ်။စီရေးအစီအမံတွေကိုလည်းပြောင်းလဲခဲ့ရပြီးအမေရိကန်ဘက်ကနေစီရေးအကျိုးမြတ်နိုင်ငံရေးအကျိုးမြတ်ကြီးစွာရရှိခဲ့ပါတယ်။နေပြည်တော်စစ်ရုံးချုပ်လေတပ်နဲ့မဲအောင်လိုင်းအိမ်တိုက်ခိုက်မှုမှာလေရန်သူဘက်ကထိခိုက်ဆုံးရှုံးမှုကြီးမားခဲ့ပြီးအဓိကအားဖြင့်စိတ်ဓာတ်ပိုင်းထိခိုက်မှုနိုင်ငံရေးပိုင်းထိခိုက်မှုပိုကြီးခဲ့ပါတယ်။စစ်ကောင်းဆောင်တွေအနေနဲ့
တို့အတွက်လုံခြုံစိတ်ချရတဲ့နေရာတနေရာမှမြန်မာနိုင်ငံအတွင်းမှာမရှိဘူးဆိုတာဒီတိုက်ခိုက်မှုကပြသနေပါတယ်လက်ရှိတိုက်ခိုက်မှုမှာ drone အစီ30ဝန်းကျင်သာအသုံးပြုခဲ့ပြီးပထမဆုံးတိုက်ခိုက်မှုဖြစ်ပါတယ်နောက်ပိုင်းကာလတွေမှာပုံမှန်များပြားတဲ့အစီးရင်ရာချီတဲ့ drone တွေနဲ့အရေးကြီးပစ်မှတ်တွေကိုထပ်မံတိုက်ခိုက်လာနိုင်ပြီးရန်သူအပေါ်ပုံမှန်ချိန်မုံနိုင်မှာဖြစ်ပါတယ်နေပြည်တော်မှာရှိတဲ့လေကြောင်းရန်ကာကွယ်ရေးစနစ်တွေdrone hunter ရဲ့နည်းပညာတွေအသုံးမဝင်တော့ဘူးဆိုတာကိုလည်းဒီဖြစ်ရပ်ကပြသနေပါတယ်လက်ရှိတိုက်ခိုက်မှုဟာ drone တိုက်ခိုက်မှုသာဖြစ်ပြီး drone ကြီးအသုံးပြုတိုက်ခိုက်မှုတွေမလာသေးပါဘူး drone ကြီးအစင်းရရာချီပြီးတိုက်ခိုက်လာမယ်ဆိုရင်စစ်တပ်အနေနဲ့ခုခံကာကွယ်ဖို့ခက်ခဲမှာဖြစ်ပါတယ် drone လွတ်တင်ရနေရာနဲ့ drone ကြီးလွတ်တင်ရနေရာတွေဟာတာဝေးကနေလာမှာဖြစ်တဲ့အတွက်စေအောင်စုအနေနဲ့ဂျားဖြန့်ဟန်တာဖို့ပြစ်ခတ်ရနေမျိုးကိုလုံခြုံရေးယူထိန်းထားနိုင်ဖို့ဆိုတာမဖြစ်နိုင်ပါဘူးနေပြည်တော်အနီးပတ်ချလေမိုင်50မှာအင်အားအပြစ်ချပြီးလုံခြုံရေးယူထားမယ်ဆိုရင်လေအဲ့ဒီတက်အင်အားတွေဟာနိုင်ငံရဲ့ကြံအရေးကြီးစစ်မျက်နှာတွေမှာအသုံးပြုနိုင်တော့မှာမဟုတ်ပဲစီရေးအရာဟာကွက်တွေပေါ်ထွက်လာမှာဖြစ်ပါတယ်ဒါဟာလက်တလုံးစီရေးတက်ရောက်မှုတွေဖြစ်ပါတယ်နိုင်ငံရေးတက်ရောက်မှုအရဆိုရင်နိုင်ငံတကာအတိုင်းဝိုင်းထဲမှာစေအောင်စုအနေနဲ့နိုင်ငံကိုအုပ်ချုပ်နိုင်လေဦးမယ်နေမီစိုးမိုးမှုတချို့ရှိတယ်လို့ယူဆချက်တချို့ရှိပါတယ်လက်ရှိတိုက်ခိုက်မှုအရစေအောင်စုဟာနေပြည်တော်ကိုပင်လုံခြုံအောင်ကာကွယ်နိုင်ခြင်းမရှိတဲ့အတွက်အထက်ပါယူဆချက်ရိုင်လဲသွားပြီဖြစ်ပါတယ်နေပြည်တော်တိုက်ခိုက်မှုကိုကမ္ဘာမီဒီယာပေါင်းစုံကဖော်ပြခဲ့တဲ့အတွက်စစ်တပ်အနေနဲ့မီဒီယာတိုက်ပွဲစာမျက်နှာမှာလည်းကြည့်စွာအေးနိုင်နေပြီဖြစ်ပါတယ်ဒါစစ်စင်ရေးနဲ့မီဒီယာပေါင်းစပ်တိုက်ခိုက်မှုဖြစ်ပြီးအဲ့ဒီစီးရေးနိုင်ငံရေးထိုးနှက်ချက်အောက်ကိုစစ်အုပ်စုရောက်ရှိသွားပြီဖြစ်ပါတယ်နေပြည်တော်တိုက်ခိုက်မှုကြောင့်လူသိတ်သတိမထားမိလိုက်တဲ့တိုက်ခိုက်မှုသတင်းတစ်ခုလည်း AB 4ရက်နေ့မှာပေါ်ပေါက်ခဲ့ပါတယ်အဲ့ဒါကတော့ပေါင်းမြို့နယ်မှာရှိတဲ့ကာကွယ်ရေးလက်နက်ပစ္စည်းစက်ရုံအမှတ် 24 ကို Freedom Revolution Force FRF အထူးတာဝန်တပ်ဖွဲ့နှင့်ပေါင်းမြို့နယ်ပကဖဗိုလ်လာရောင်အဖွဲ့ပူးပေါင်းတပ်က AB 2ရက်နေ့မှာတိုက်ခိုက်မှုဖြစ်ခဲ့ပါတယ်ဒီတိုက်ခိုက်မှုမှာလက်နက်စက်ရုံကို100ခွန်မမဒုံးကြီး5လုံး100မမဘုံဒီ4လုံးနဲ့တိုက်ခိုက်ခဲ့ပြီးစက်ရုံကိုတအားပေးနေတဲ့ချုံကူးတအားခွဲရုံကို3ကီလိုဂရမ်ဘုံဒီ6ခု 1.8 ကီလိုဂရမ်2ခု 800 ဂရမ်6ခု 500 ဂရမ်24ခုဒုံးကြီး24ခုလို့ ਨੇ တိုက်ခိုက်ခဲ့ပါတယ်လက်နက်စက်ရုံတိုက်ခိုက်မှု ਨੇ နေပြည်တော်တိုက်ခိုက်မှုနှစ်ခုလုံးကိုကြည့်ရင်အသုံးပြုတဲ့ drone ကြီးစီးရေဖောက်ခွဲနိုင်မှုပြင်းအားတွေဟာရခင်ကာလလက်နက်ပမာဏမဟုတ်တော့ပဲပုံမှုစွမ်းအားကြီးမားလာတာတွေ့နိုင်ပါတယ်ပြည်သူ့ကာကွယ်ရေးတပ်မတော်ပကဖ ਨੇ ဒေသကာကွယ်ရေးတပ်တွေဟာတိုက်လို့တဲ့နေရာတိုက်ခိုက်လို့တဲ့ပြမှတ်ကိုတိုက်ခိုက်လို့တဲ့အချိန်မှာတိုက်နိုင်လာပြီဆိုတာကိုဒီတိုက်ခိုက်မှုတွေကပြပနေပါတယ်ပြစ်မဲ့အရက်သားတွေကိုစိတ်ကြိုက်ဘုံကျဲတက်ဖြတ်နိုင်တယ်နိုင်ငံတကာကလည်းအေးအေးမှုမရှိဘူးတံပြန်တိုက်ခိုက်မှုဘယ်တော့မှခံရမှာမဟုတ်ဘူးဆိုပြီးစိတ်ကူးရနေတဲ့စစ်အာဏာရှင်တွေကိုနေပြည်တော်တိုက်ခိုက်မှုကကနဦးအဆင့်သတိပေးလိုက်တာပဲဖြစ်ပါတယ် PDF Insight မှာစောင်းမကိုပြန်လည်ဖတ်ကြားပေးခဲ့တာဖြစ်ပါတယ်ဒီကနေ့ Radio NUG ရဲ့မနက်ခင်းနောက်ဆုံးအစီအစဉ်အနေနဲ့တိုင်းရင်းသားဘာသာအစီအစဉ်ထုတ်လွှင့်မှုမှာတော့မတူပီချင်းဘာသာနဲ့တပတ်အတွင်းသတင်းတွေကို The Matubi Times ကအစီအစဉ်တင်ဆက်ထားတာကိုနားဆင်ရမှာဖြစ်ပါတယ်ရှင်သမတပိထောင်းလာကလုံးကိုပိတ်ကတူကိုနစာပိတ်ရင်ပင်တိလာနိုင်နာကူအုံထောင်းမီကုန်ကုန်ကြီးအပရထားအယခနာအုံထောင်းဟဲ့တာဆယ်လုံးနီအပခန္နာကိုထန်တိရှိအုံဒလာမီဇိုရမ်ခိုဝေယာအကပါမြန်မာခတ်ခဲအုံနာအိပိုးစီတိကာကောအပနီနာစကံစီခတ်ကပ်လို့ကုန်းဆမ်ရုခိုင်မှန်အလို့စင်လုံယူဟာစခန်းတာ KIA လို့ကပ်လို့စံတိကာကောင်းနေအဒါကရခံကိုစနာဟဲဆိုလို့နေအပခန္နာအိညာကန်ထရီမီဇိုရမ်ခုပယာ
นกยานิซ้อนถุงลังกลัวคนละตุ้ยที่อายาดงะโอร่าแบนกะฮัลเคลเป็นน้ำเคยอิมโลโปสีตีลามิงลาโอมคุณท่านนี่คงกลัวกุมลีมาสนิซ้อนถุงเนี่ยมาสนิซ้อนถุงปะขาดเองะคนละตุ้ยที่อายาดงะมิโซรัมไอโซลดิสทริกโคเลสิฟดิสทริกเนี่ยลองทายดิสทริกคุยกะชิมขบุยมาดูปีขบุลกะฮัลเคลอยากง่ายเอาอมน้ำมันติละมิงละอมฮัลเคลเอาอมน้ำมันปิลน้ำเคยกลามกลัวอิมคุยโคคุสักนั่นเนี่ยสาวอกหาบงมือละกิลกัดเอาอมน้ำหามอิมสักละอมดงะเทกบังละคนละตุ้ยที่ฮัลโลเวงะปกุลาคุ้มตะกึ่งเตะเฮกับปังลาฮาน่าอัตองรูที่ก้าขดลังตุยทีดงะมิโซรามลองทายขบุยคนเลสิบขบุยเนไอซอลขบุยก้าฮาลเคลเซงอิมปนีเนอิมชิทุมโบสีติลามิงละโออัปเนนาสิกังสีขากาบโลกุมซัมรุคลายเมื่อนโลสิงลงบิวฮาสคันดาKIA ne kapong yo thi pilnam khalkab lo april ne khan ne min chang me na ko palo pao san tila ol thang yak lo sikang thi khalkab lo kum asen thang la alo sin long yu ha sakhan he ta china myanmar border pamol we che long pong te nga sikang thi khalkab chin thi lo he om KIA ne kapong yo pilnam khalkab loMasha Nikurni Sri Lankalo Khaltong Uti Bhamo Lwete Lungkwi Tengka Sikangsi Sakhan Chekhat Alo Pao Thai Tila Othang Chaklo Om Singlong Yuha Sakhan Khal Atuk Naa Sikangsi Benka Khalka Phuk Muk Aduk Bung Mula Sikangsi Ga Lungkwok Ne Atu Khaltuk Benka Anho Na Tho Pai Sana Heเมื่อกระเคิมเปล่าไทยติละ KIA โอทางพุทธขับโลโอทางอาชาละโมอปทุมนาเช่นขบวนมินดักขบวิกาอิมดงบริเวณเหตุแอปเรลนิคัดคนเข้มเป็นประชาเบงะบวชติดบังจาลุมโมวันทายงกาอมายเวนาโกปิลนามอิมเปเรเทตามายุงติอิมบิโอซิติลาเอชเคเอลมินดาโลออทาชาติกาอกุงอิมเปเรเทตาติโดยุงอดังเดดุติยามยุปาลันอสุเวนกาอินสนาติลามิงลาออนติอิมปุงลีเวงาไห้ฉีทำละโคเคียตุยอาคาบุงเหนือเป็นน้ำเพิกโลสิกาเสียอาคิโกดงะแรงสอบหามอังงามประดงะไห้ฉีทำละฮาน่าอตองูไห้ฉีมาตอเนเป็นน้ำเงินเคิกกึบฮับปอกติไห้เหกึบฉีทายละโอมติละเป็นน้ำประคาโลเอชิเคลมินดาเป็นน้ำอัจฉริอัปลีนาเป็นน้ำขัดกับชิม National Defense Force CNDF CNO ลูกอาศัย Basic Military Training Base สำคัญประเทศตากุมทองนี้กุมกลุ่มกุมลีอัปรอนนิฮีเวงะอัเทนซาลาวกระซึงไทยสันติลา CNO CNDF ลูกอุทานอาชาที่การเทรนนิ่งอบายนาโปรแกรม CNO CNDF กับอาหารสาขาเนี่ยอาจจะยากสักหลักโอ้อาหารสนาขอทุ่มบันทีเงินง่ายอุ่นอื่นน่าคือเพียเทรนนิ่งกายเวงอ่ะอากาศเทอมพิลน้ำขากาบเนี่ยลงพวกสนายปากาศเทอมขากาบเขาแหตากูดูคลิปกระเป๋าดีนะโอ้ทางอาชาอับงานาอ่ะกุมท่านี่กุมกุลกุมลีเอปรุลนิงาเวงาซีดีเอฟมาตุปีตมหาเดอเวคัดคุมดุนนาตาอันเนบหน่วยซาลาสายไทยติลามิงลงติกาคุมดุนนาตมหาตมหูเขาอัจฉริยะติอาศัยหามกุยบีบีขุขานันเนลุงโปกอักกอมหามมาตุปีคุบุลคุยกับองโกกบายุเทติน้ำขากาเพิ่นเน
my big community la CRPH NUCC NUG ne Ramkhwe ne Ramwal la ko chin khaka phne federal democracy andang thai hila bi mai ka community la achi tam ha ti le matpi khopui khwe ne alu bangsa che khan ti li yong ta yin ne sinai ta yin kh thum ti kum thaw ni kum ko kum li February nikul ni thum lam kalo nikul ni nga hil khum tun na do nga chinlan defense force matpi awai thum na conference le nga tam ha ti ne tam ma ha ne ti la shen lo akruna a chin khokui complete khobola banjang ne akatha sikam se kharka kumthau ne kumkor kumli april ne chumbe nga kohong ben lang kalo haloti chenchang bangza dumbe nga mahame tapang su khne khumti kabuthi dila complete pinam aku ukhun khaklo on thamasha tika aka okhe do nga sikam se khaklo among them be hai akhodonga bangsa khuya imlo ko si thi complete bangsa sumune pilnam ja som nga leida kun ohom ben la akhelo tila ning la o bangsa khuya katam kum samro kum nga patong pakhat ta sikam se khakap lo lungpok ne aka tila ning la om khaya kum akaham pilnam panhi ko tinhen hil ha tila chiba complete rangsa pilnam uk na ben lam kalo khal atho ro nga rangsa phika imlo akapo si khate asaila boi amen chando nga kulkui la ako pilnam khate abo muti pilnam khaklong kho asang thayata alula bom na ham khenna abi apaina kaye amyo ta la myo ye tamaro ne tola ye pu paung tak khwe khaklo aka okhe do nga adang lo no bai ta sikam si ga ashe taung tai sit thana chho ku mwe ya ko tinga nyin naw sip pyu ha ache cha sakhan khaka sikam si khakap ne asako kh yuruk chhesri heta lupo khaisa ne knju tein la april ne ro khime na kun ti he langya la ol thang sha ak kun kh heta ayashi samrup pasri ne atle kun hui khakap la ko jeli pasha mai ya jeli samsri pasri heta apom lompo khaisa ne kun te khakka phota songa pakwa ne tat khri ga asako samrat pakhat ne mai ya ya somli he ko kun tila mingla ombal be tham or thang he NUG radio dong long a kho direct na tun thai sang radio ne na tun ka ngai khak ta ul kho ka tu ya tu kum choni khat tin chang khnak pre le chowa tha la o radio dong long a na tun ham ka ngai khak ta 16 meter 17.79 megahertz dong long a kho na tun thai sang MTP Cham Ulta Kanatun Baisua Sanla Omaina Kaku Nasa Baiding Use ဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင်။မြမစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ17.9 MHz နဲ့ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ 17.6 MHz တို့မှာဓာတ်ရိုက်ဖမ်းလို့ပါစေနိုင်ပါပြီ။မြန်မာနိုင်ငံသူနိုင်ငံသားတွေကိုစိတ်နှပြစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သူဖွဲ့သားတွေကဆုတောင်းနေကြကုန်ပါတယ်ရှင်
မြေသားညီငယ်ရေးအစိုးရရဲ့ဆက်သွယ်ရေးသတင်းအချက်အလက်တွေလို့ပြည်ညာဝေကြီးဌာနကထုတ်လွှင့်နေတဲ့ Radio NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြန်မာမိသားစုတွေနဲ့နိုင်ငံတကာကစေတနာရှင်လို့အားပေးနေတဲ့ Radio NUG ဖြစ်ပါတယ်။အရေးပေါ်ပုံအောင်ရမည်